မင်္ဂလာပါရှင်ကျွန်မတေကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ဘင်္ဂလားပင်လယ်အော်မှာလေပိအာနေရှင်ဝန်ဆက်ရှိနေတဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေပိအာနေရှင်ဝန် low pressure area ကတော့ဆက်လက်တည်ရှိနေတယ်လို့မြို့တော်နဲ့ဆလားပေတာညွှန်ကြားမှုဦးစီးဌာနကဒီနေ့မှထုတ်ပြန်ပါတယ်အဆိုပါလေပိအာနေရှင်ဝန်ကတော့အနောက်မြောက်ဘက်ကိုရွေ့ရှားနိုင်ပြီးနောက်48နာရီအတွင်းမှာအိန္ဒိယနိုင်ငံအရိသပြည်နယ်မြောက်ပိုင်းနဲ့တက်ကပ်ပြည်နယ်မြောက်ပိုင်းတွေကိုဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းပါတယ်။ဒါပြင်ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာမုတ်တုံတွေအားသင့်တဲ့ရှိနေပြီးတော့ကျန်ဘင်္ဂလားပင်လယ်အော်မှာမုတ်တုံတွေအားသင့်တဲ့ကနေအားကောင်းနေတယ်လို့ဆိုပါတယ်။တရားပြင်းနယ်မှာနေရာကွက်ကြားနေပြီးတော့စကိုင်းလိုင်းဒေသကြီးအောက်ပိုင်းမန်လေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတွေမှာနေရာချင်းချင်းဘူတိုင်းဒေသကြီးရှမ်းပင်နယ်မြောက်ပိုင်းနဲ့ကရင်ပင်နယ်တွေမှာတော့နေရာစိမ့်စိမ့်နဲ့ကျန်တိုင်းဒေသကြီးနဲ့ပင်နယ်တွေမှာနေရာအနှံ့ပြားမိုးတက်ကြုံရွာပြီးဧရာဝတီဒေသကြီးရခိုင်ပင်နယ်တွေမှာတော့နေရာကွက်ပြီးမိုးကျနေပါတယ်မြို့ဝကျုံဘရခိုင်ကမ်ရန်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတော့တခါတရံမိုးတက်လေပြင်းကြာရောက်ပြီးတော့လှိုင်းသင့်တဲ့ကနေလှိုင်းကြီးကမိုးတက်လေပြင်းကြာရောက်စင်မှာရေပြင်းမြေပြင်းလေပြင်းကတော့တနအီကိုမိုင်30ကနေ35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကျန်းမာပင်လယ်ပြင်မှာလှိုင်းသင့်တဲ့ရှီယာဖြစ်ပြီးတော့လှိုင်းမြာမြို့ဝကျုံဘရခိုင်ကမ်ရန်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတော့ရှစ်ပေကနေ7ပေကနေမုံမကွေမော်3နိုင်ကမ်ရန်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတော့6ပေကနေ7ပေကရှိနိုင်တယ်လို့မိုးစလကခန့်မှန်းထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်ဩဂုတ်လ18ရက်နေ့ဒီနေ့ည9နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်6နာရီခွဲချိန်တိုက်ထွားချက်တွေရတော့ဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းမှာရင်းနဲ့ဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအနောက်ဘင်္ဂလားပင်နယ်အော်ရိတပင်နယ်မြောက်ပိုင်းကမ်းခြေတွေမှာတော့ဖြစ်ပေါ်နေတဲ့လေပိအာနယ်ရှောင်းဝန်းကတော့ဆက်လက်တည်ရှိနေပါတယ်။အဆိုပါလေပိအာနယ်ရှောင်းဝန်းကတော့အနောက်မြောက်ဘက်ကိုရွှေ့ရှားနိုင်ပြီးနောက်နာရီ30အတွင်းမှာအိန္ဒိယနိုင်ငံအော်ရိတပင်နယ်မြောက်ပိုင်းနဲ့ချက်ကပြည်နယ်မြောက်ပိုင်းတွေကိုဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းထားပါတယ်။ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာမုတ်တုံတွေအားသင့်တဲ့ရှိနေပြီးကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံတွေအားသင့်တဲ့ကနေအားကောင်းနေပါတယ်။မြက်ပံမွန်တဲချိန်ကြီးခန့်မှန်းချက်ကတော့နီပီရိုစကိုင်းတိုင်းဒေသကြီးအောင်ပိုင်းမန်လေးတိုင်းဒေသကြီး၊ကယားပြည်နယ်မှာနေရာချင်းချင်း၊မွေတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်း၊ချင်းပြည်နယ်နဲ့ကရင်ပြည်နယ်တွေမှာနေရာစိမ့်စိမ့်နဲ့၊ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာနှက်ပြမိုးထစ်ကြုံရွာပြီးမွေတိုင်းဒေသကြီး၊အီရီတိုင်းဒေသကြီးနဲ့ရခိုင်ပြည်နယ်တွေမှာတော့နေရာကွက်ပြီးတော့မုန်းကျင်နေပါတယ်။ကျောင်းရံရံတို့ပြဖြစ်ပါတယ်။မြမပင်လေမျိုးဝကျုံပေါ်ရခိုင်ကမ်ရန်တက်ရှောင်းနဲ့ပြန်လောင်ပင်လေပြင်းနေမှာတော့တခါတရံမိုးသက်လေပြင်းနေကြရပြီးတော့လှိုင်းသင့်တဲ့ကနေလှိုင်းကြည့်ပါမယ်။မိုးသက်လေပြင်းကြရဆင်မှာရေပြင်းမြေပြင်းနေပြီးဟာတနအီပေါ်မိုင်30ကနေ35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကျမမပင်လေမှာလှိုင်းသင့်တဲ့ရှိပါမယ်။လှိုင်းမြဟာမျိုးဝကျုံပေါ်ရခိုင်ကမ်ရန်တက်ရှောင်းနဲ့ပြန်လောင်ပင်လေပြင်းနေမှာတော့ခုနှစ်ပင်ကနေ5ပင်ကနေမိုးမကွယ်မိုးသင်းနိုင်ကမ်ရန်တက်ရှောင်းနဲ့ပြန်လောင်ပင်လေပြင်းနေမှာတော့5ပင်ကနေ5ပင်ကရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့မိုးတုံတွေအားနည်းငယ်ကနေအားသင့်တဲ့ရှိပါမယ်။ဒီလိုနဲ့ဒီတွိုင်းတော့ကတော့မက်ပါမိုးတဲချိန်ကြီးခံမှန်းချက်ဟာနေရာကွက်ချမိုးတဲချုံရောက်ပါမယ်။ရောင်ရံရတော့ဖြစ်ပါတယ်။ရံမျိုးနဲ့ဒီတွိုင်းတော့ကတော့မက်ပါမိုးတဲချိန်ကြီးခံမှန်းချက်ဟာနေရာကွက်ချမိုးတဲချုံရောက်ပါမယ်။ရောင်ရံရတော့ဖြစ်ပါတယ်။မန်လေးမျိုးနဲ့ဒီတွိုင်းတော့ကတော့မက်ပါမိုးတဲချိန်ကြီးခံမှန်းချက်ဟာနေရာကွက်ချမိုးတဲချုံရောက်ပါမယ်။ရောင်ရံရတော့ဖြစ်ပါတယ်။လာမယ့်စနေတနင်္ဂနွေအားလည်းရက်တွေအတွက်ကတော့မိုးလေဝသခံမှန်းချက်ဟာနေပြီးတော့နဲ့မန်လေးတိုင်းဒေသကြီးတွေမှာတော့နေရာချင်းချင်းနဲ့ရောင်တိုင်းဒေသကြီးမှာနေရာအနှံ့ပြောင်းမှုတည်ကြုံရပါမယ်ရှင်။ဆက်လက်ပြီးတော့လေပိအာနယ်ရောင်ဝန်အခြေအနေဖြစ်ပေါ်နေတယ်လို့မြို့တော်သားနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနကသတိပေးထုတ်ပြန်တဲ့ကြောင်းကိုဖော်ပြပေးပါမယ်။2023ခုနှစ်ဩဂုတ်လ18ရက်နေ့ဒီနေ့မြန်မာစံတော်ချိန်9နာရီချိန်ထုတ်ပြန်ချက်ရတော့ဒီနေ့မြန်မာစံတော်ချိန်6နာရီခွဲချိန်တိုက်ထွားချက်တွေရဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းနဲ့ရင်းနဲ့ဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအနောက်ဘင်္ဂလားပင်နယ်အော်ရိတပင်နယ်မြောက်ပိုင်းကမ်းခြေတွေမှာဖြစ်ပေါ်နေတဲ့နေပြည်အာနယ်ရှောင်းဝန်းကတော့ဆက်လက်တည်ရှိနေပါတယ်။အဆိုပါနေပြည်အာနယ်ရှောင်းဝန်းကတော့အနောက်မြောက်ဘက်ကိုရွှေ့ရှားနိုင်ပြီးလာမယ့်နာရီ30အတွင်းမှာအိန္ဒိယနိုင်ငံအော်ရိတပင်နယ်မြောက်ပိုင်းနဲ့ချက်ကပင်နယ်မြောက်ပိုင်းတွေကိုဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ရွှေဈေးဒေါ်လာဈေးစံချိန်တင်ထပ်မံမြင့်တက်တဲ့ဆွဲကြောင်းကိုဖော်ပြပေးပါမယ်။ဒီကနေ့ဩဂုတ်လ18ရက်နေ့နေ့လယ်ပိုင်းကစလို့ပြည်ပအောင်ရွှေဈေးနဲ့အမေရိကန်ဒေါ်လာဈေးကတော့စံချိန်တင်ထပ်မံမြင့်တက်လာတယ်လို့ရွှေလုံငန်းရှင်တိုင်ဝမ်ထံကသိရပါတယ်။လက်ရှိမှာတော့ကမ္ဘာရွှေဈေးစက်တိုက်ကျဆင်းနေတာဖြစ်ပြီးတောင်စားကို190ဒေါ်လာအောက်ရောက်ရှိလာပေမဲ့လည်းဒီမဲ့အောက်ရွှေစင်တို့ကတော့ငွေကြေးသိန်းသိန်းစင်တော့ကိုရောင်းရှိနေတာဖြစ်ပြီးတော့စံချိန်တင်စည်းတန်းဖြစ်ပေါ်နေတယ်လို့သိရပါတယ်။ဒီနေ့ဩဂုတ်လ18ရက်မှာကမ္ဘာရွှေစင်ဟာတောင်ဆောက်ကို1,192ဒေါ်လာရှိနေတာဖြစ်ပေမဲ့ပြည်ပအောက်ရွှေစင်တို့ကတော့ငွေကြေး39,800ဝန်းကျင်စီဖြစ်ပေါ်နေတာဖြစ်ပါတယ်။ရွှေစင်ကထက်တက်ဖို့အလားအလာတော့ရှိနေတယ်။အခြေအနေတွေကဘလောက်ပဲထိတဲ့ထိများတဲ့အခြေအနေတခုရောက်နေတာပေါ့။
license ပိတ်တာလည်းရှိနေတယ်အဖမ်းခံရတဲ့သူတွေလည်းရှိတာပဲဘယ်လိုပဲအေးအေးယူမှုတွေရှိနေပေမဲ့ရွှေစည်းကမကြတဲ့ပြင်တက်ကောင်းနေတော့ပါပဲလက်ရှိကတော့ရွှေစည်းဘွက်မှာအကောက်ရွှေမြောင်းကြတော့ဘူး15ပဲရင်ကိုရောင်းနေကြရတဲ့အနေထားပေါ့အခုက15ပဲရင်ကလည်း36သိန်းဝန်းကျင်ရှိတယ်လို့ရွှေလုံးမရှင်တို့ကဆိုပါတယ်ဧရင်းရွှေနဲ့ဒေါ်လာပတ်စတဲ့ဇင်းနှုန်းတွေကတော့ငွေကျပ် 2,000 ဒံဝင်းဆက်ကိုထုတ်ဝေမှုအပအဝင်ထိုင်းမြန်မာကုန်သွယ်ရေးရပ်တန့်သွားတာဈေးကွက်တွေမှာအပြိုင်ဆိုင်ဈေးဆောင်မှုတွေကြောင့်ဈေးနှုန်းအဆောက်အအုံမြင့်တက်လာတာဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်အမေရိကန်ဒေါ်လာဈေးနှုန်းကလည်းပဲဩဂုတ်လဆန်းပိုင်းကငွေကျပ် 3,100 ဝန်းကျင်သာရှိခဲ့ပေမဲ့ဒီကနေ့ဩဂုတ်လ18ရက်နေ့မှာတော့ဒေါ်လာကိုငွေကျပ် 3,940 ဝန်းကျင်ထိဈေးနှုန်းထိုးတက်နေတာလို့သိရပါတယ်။ US ဒေါ်လာကတော့ဒီကနေ့မှာဒေါ်လာကို 4,000 နာထီကလာတာပေါ့အချိန်လေးကတော့တိမ်ပါဘူး။ငွေစည်းက US ဒေါ်လာပြင်စင်ကာပူစင်ဗန်စည်းတွေတခြားငွေနဲ့စင်းလုံးတွေကလည်းစည်းတက်နေတာပဲဒီလိုငွေစည်းတွေအစမတန်ထိုးတက်နေတာကိုဖိဖိစင်စင်ဖြေရှင်းနိုင်တာလို့မရှိဘူးဆိုရင်တော့မြန်မာစီးပွားရေးဟာစိုးတဲ့အဆုံဆုံးအခြေအနေတစ်ခုကိုပုံပြီးတော့ရောက်သွားနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကဆိုပါတယ်ဒီနေ့မှာဖြစ်ပေါ်နေတဲ့တခြားသောငွေနဲ့စင်းလုံးတွေကတော့စင်ဝေါ်ဒေါ်လာ 2,900 တကြံဝင်ချင်းထိုင်းဘတ် 1.29 ကျပ်ဝင်ချင်းယူရို 4,203 ကျပ်ဝင်ချင်းတရုတ်ယွမ်926ကျပ်ဝင်ခြင်း၊မလေးရှားဝင်းကယ်842ကျပ်ဝင်ခြင်း၊ဂျပန်ယန်29.9ကျပ်ဝင်ခြင်းစသဖြင့်အသီးသီးပေါင်စည်ဖြစ်ပေါ်နေပြီးတော့အတက်ဘက်ကသာဆက်လက်ရောင်းရှိနေတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့သားလေးလွင်ထန်တဲ့ကြာချင်းနေမှာတွေ့ရတာမျိုးအမှတ်တရကောင်းတဲ့များစွာဖန်တီးနေတဲ့ရိုးရိမ်လူမျိုးကြောင့်ကိုဖော်ပြပေးပါမယ်။လူမျိုးရဲ့တမိဖြစ်တဲ့ရိုးရိမ်လူမျိုးကတော့ကလေးဝကယ်ကပြည်သက်တည်းရဲ့ချိန်ခင်မှုကိုရရှိခြင်းဖြစ်ပါတယ်။ရိုးရိမ်လူမျိုးကတော့ငယ်စဉ်လေးကကြွညာတချို့ကိုချိန်ခုပေးပြီးတော့အသက်အရွယ်တခုရောက်ရှိလာတဲ့အချိန်ပါတယ်။လူပညာလှုပ်ရှားမှုတွေလုပ်ငန်းခဲ့တာဖြစ်ပါတယ်။ရိုးရိမ်လူမျိုးကတော့အခုဆိုရင်လူပညာလှုပ်ရှားမှုတွေတဲ့မိသားစုအရင်းနဲ့ပညာရေးကိုပို့ပြီးတော့ဦးစားပေးနေတာဖြစ်ပါတယ်။ဩစတြေးလျနိုင်ငံမှာကျောင်းတက်နေခဲ့တာကြာပြီဖြစ်တဲ့ရိုးရိမ်လူမျိုးကတော့သူမရဲ့သားလေးနဲ့မတွေ့ရတာ၃နှစ်တောင်ရှိခဲ့တာဖြစ်ပြီးမကြသေးခင်ရပိုင်ကမှသားလေးနဲ့ပြန်လည်ဆုံစည်းခဲ့တာဖြစ်ပါတယ်။ဒီအတွက်လည်းရိုးရိမ်လူမျိုးကသားလေးနဲ့မှတ်တရတပ်ဖို့လေးကိုအများကြီးရင်ခုပြီးတော့သူမရဲ့လူမျိုးကိုရဲ့ပုံမှန်တင်ပေးခဲ့တာဖြစ်ပါတယ်။ရိုးရိမ်လူမျိုးကတော့သားလေးလွင်ထန်တဲ့အခြေအနေတွေမှာတွေ့ရတာလို့အမတ်တရကောင်များစွာဖန်တီးနေတာဖြစ်ပါတယ်ဆက်လက်ပြီးတော့ခင်မုန်ဖြစ်သူစီကသားသမီး၃ယောက်ပြင်အခုဆိုရင်သားလေးတစ်ယောက်ထပ်မံရရှိရမယ်လို့ဆိုလာတဲ့ပေါ်ကြမီပင်ကြောင့်ကိုဖော်ပြပေးပါမယ်တင်းဆောင်ပေါ်ကြမီပင်ကတော့အမတ်တရဘုဆန္ဒတွေနဲ့နာမည်ကြီးသူဖြစ်ပါတယ်ပေါ်ကြမီပင်ဟာအာမနီဇဲအချိန်မှာရုတ်တရက်ဆိုလို့အိမ်အောင်ပြေးနေတာဖြစ်ပြီးသမားရဲ့အိမ်အောင်ဘက်ကလည်းကလေးသုံးယောက်ဖားခင်မိုးဆိုးဖို့တယောက်ဖြစ်ပေမဲ့သမားတို့ရဲ့အိမ်အောင်ရေးကတော့သားသမီးတွေတက်တက်ဝင်နေပျော်စရာကောင်းနေတာဖြစ်ပါတယ်။အခုဆိုရင်ပရမအုံဆုံးရှင်သွေးလေးကိုလွှင့်ဆောင်ထားရပြီဖြစ်တဲ့ပိုးကြပုခင်ဟာအခုဆိုရင်သူ့ရဲ့ဘိုက်ထဲကရှင်သွေးလေးဟာတားရောက်ကြလေးဖြစ်တယ်လို့သိရပါတယ်။ပိုးကြပုခင်ရဲ့မိသားကတော့ပိုးကြပုခင်ရဲ့ဘိုက်ထဲကရှင်သွေးလေးဟာတားရောက်ကြလေးဖြစ်တဲ့အကြောင်းကိုသားနှစ်ယောက်သမီးနှစ်ယောက်နဲ့အရေးတက်ပွဲနားမှာမျက်ရှိနေပြီတဲ့ချက်စနီးလေးတဲ့ရှိနေတာနဲ့ပြည်ဆောင်မှုဆိုတာတူနိုင်မရှိပုံအင်အားရှိကလေးလေးယောက်ပဲဆိုပြီးတော့သူ့ရဲ့ Facebook ဆာမင်နာမှာပြောပြခဲ့တာဖြစ်ပါတယ်။ပို့ချပြုပြင်တို့မိသားစုကတော့သားတစ်ယောက်သမီးနှစ်ယောက်ကိုပိုင်ဆိုင်ထားတဲ့ပြင်အခုဆိုရင်နောက်ထပ်သားလေးတစ်ယောက်ကိုပါပိုင်ဆိုင်ရတော့မှာဖြစ်ပါတယ်။ပို့ချပြုပြင်နဲ့သားလေးကိုအဆင်ပြေပြေချောချောမွေ့မွေ့နဲ့မွေးဖွားနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့သူမရဲ့လောင်းရဲ့အောက်ကနေမရှင်းတန်ခြင်းဘူးလို့ဆိုလာတဲ့ချက်သူကိုဝဝဲကနေပဲလွမ်းပါမယ်လို့ဆိုလာတဲ့လှနုထွန်းကြောင့်ကိုဖော်ပြပေးပါမယ်။လှနုထွန်းကတော့ပြည်သက်တွေတိမိသားအတိုင်းပဲအွန်လိုင်းပေါ်မှာစာတော်တွေရေးနေပဲလူသိများလာခဲ့သူဖြစ်ပါတယ်။လှနုထွန်းကလက်ရှိမှာတော့သူမရဲ့ချက်သူအတင်းနဲ့ပြဿနာတွေတက်နေရပြီ။ဒီနေ့မှာတော့သူမတို့နှစ်ယောက်လမ်းခွဲပြက်စဲသွားရပြီဖြစ်ပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးတော့လှနုထွန်းရဲ့ချက်သူဟုံးတာဆန်းကတော့အင်တာဗျူးမှာပြကြခဲ့ပြီးလှနုထွန်းကအဆိုပါအင်တာဗျူးကိုကြည့်ပစ်တယ်လို့ဆိုပါတယ်။လှနုထွန်းကတော့အခုပဲသူ့ရဲ့အင်တာဗျူးလေးကြည့်ပြပါတယ်။သူ့ကိုအားပေးကြတဲ့မန်တွေအတွက်ကျေးဇူးပါ။သူ့ရဲ့ follower တွေတိုးလာတယ်။အရန်ကျင်နေမိပါတယ်။လှနုလောင်းရင်အောက်ကနေမရှင်းတန်ခြင်းကိုပြောခဲ့မှုတို့အတွက်လှနုဝဲဝဲကနေလွမ်းပါမယ်။အင်တာဗျူးဖြေဖို့ကြောက်ခဲ့တဲ့သူတယောက်အခုဆိုရင်တယောက်တည်းဖြေဖို့တတိတွေရှိနေပါပြီ။ချောချက်မှုကင်းပြီမလို့လှနုနဲ့လက်တွဲဖြုတ်ပြီးမကြခင်သူ့အောင်မြင်လာပါတော့မယ်။လှနုကြောင့်သူ့နာမည်ကောင်းရခဲ့တဲ့အတွက်ထပ်ပြီးတောင်းပန်ပါတယ်ရှင်။သူဟာအရန်ရင်ကြည်ပြီးကျနာတတ်သူပါလှနုဘက်ကသာအရန်တုံခဲ့မိပါတယ်ရန်ခဲ့မိပါတယ်သူ့ဘဝနှစ်ဝက်လောက်နှစ်နာခဲ့တာလှနုကြောင့်ပါလှနုကိုချစ်ပေးခဲ့တဲ့သူ့ရဲ့မိခင်ကိုလည်းကျေးဇူးပါချစ်တဲ့လှနုဆိုပြီးတော့သူမရဲ့အင်တာဗျူးဗီဒီယိုမှာပြောပြလာခဲ့တာဖြစ်ပါတယ်လှနုထုံထုံချစ်သူနေရာကတော့ကြီးကြီးမားမားပြဿနာမရှိသေးပေမဲ့အခုလိုအပြင်းပြင်းနဲ့နှာခေါင်းသွေးထွက်ခဲ့ရတာဖြစ်ပါတယ်